လာရောဒီနှုတ်ခမ်းကပြောလာခဲ့ဘယ်လိုမေးလို့ရမှာလဲတို့ရှိခဲ့ဘူးတဲ့ငါတို့နဲ့ရောက်ပြန်ဆုံးခွဲတော့ရချင်မိတယ်သူထွက်သွားတာဟိုဝေးဆုံးကိုတကယ်ကိုမင်းထွက်သွားတာရုပ်တရက်နဲ့မို့ပြန်ထောက်တဲ့ဆုံးငယ်လို့ကြာနေခဲ့တဲ့ကြိုးစားလေးငါဘာကြောင့်မလွတ်နိုင်တာလဲတဲ့ကနေထားခဲ့လိုက်ပါနဲ့ပြောဖို့အတွက်ဆိုပြောင်းလဲတဲ့နေတဲ့တိုင်းတစ်ခုလိုမျိုးချစ်ကြွေသွားတဲ့ကောင်းကင်လုံးလိုရင်တော့ချဖို့ချစ်ခဲ့ရင်စာနာအောင်နှလုံးသားနဲ့သမ်းပဲမဟုတ်ဘူးညပါနဲ့ချစ်စင်းနဲ့ချစ်ခဲ့ရင်လက်ဆုံးနိုင်မယ်နဲ့တိုင်းမဲ့စကားလုံးတွေလဲအတွက်ဆိုပြောင်းလဲတာနေတဲ့တိုင်းတစ်ခုလိုမျိုးချစ်ကြသွားတဲ့ကောင်းကင်မို့တွေ့လာရောဒီနှုတ်ခမ်းကပြောလာခဲ့ဘယ်လိုမေးလို့ရမှာလဲတို့ရှိ